တော့ကျုံးရဲ့ကြားကတော့ဆိုင်ကစည်းလာပြီးတော့ဓာတ်စီမီနဲ့ပစ်ရှို့ပြီးတော့ပြေးသွားတယ်လိုက်တော့မမီလိုက်တော့လာတဲ့ချိန်မှာမီမီမီအော်တော့ကကြတော့ဟိုကရောင်စေးဘက်ကတနက်3ရက်ပေါက်တယ်နောက်ကြတော့ကားမီးစက်ကားကြီးလာမယ်လို့တော့မီးစက်ကားသမားတွေပြောတော့ခါကြတော့မတော်အောင်မလာဘူးလို့ပြောတယ်သူတို့လည်းပြစ်တယ်ဒါပေမဲ့သူတို့ကရဲစုံပြီးလာတယ်လို့မင်းတို့ကူးတယ်ကူးညီရဲ့ဘာကြီးပြောင်းလို့လာပြောတယ်အချိန်မှာမီးကလုံးဝမနိုင်တော့ဒီမြင်ဝင်ကတော့55မိနစ်နာရလောက်ပဲလောင်သွားပေါ့အင်ဂျီ180 90လောက်ပါသွားပေါ့ဥကုန်တာဘယ်လိုမျိုးနေရတာကျုံဟာကြာပန့်ပေါ့ပယံတို့လန်ကင်းတို့ညီတူးတို့ပေါ့စုံပေါ့မရှိစင်းစားနေရရက်ပေါ့လောတဲ့ကျူးပေါ့ကျူးကြော့ဟိုမီးစက်ကားကြီးလာမယ်လို့တနက်3ရက်ဖောက်တယ်56ကလည်းဖောက်တယ်ရံသေးဘက်ကလည်းဖောက်တယ်ဖောက်ပြီးတော့သူတို့မတော်အောင်မလာဘူးလို့ပြိပင်တယ်လို့မီးစက်တွေကျွန်တော်တို့ပြန်ပြောသွားတယ်ဒါပေမဲ့သူတို့ကရဲစုံပြီးလာတယ်ကိုတို့လာကူညီရပါ냐လို့ကျွန်တော်တို့ပြောသွားတယ်ငိမ့်တာတစည်းရတော့ဒီဘက်ကိုဝင်ငိမ့်နေနှစ်စည်းရတော့ကျွန်တော်တို့ဘက်မဟုတ်တော့တွားမကြည့်တစည်းရတော့ငိမ့်နေပြပိတ်ပင်ထားတယ်လို့ပြောတယ်ဗျမိဆက်တည်းကကျွန်တော်တို့ပိတ်ပင်ထားတယ်လို့ဘဘွားတွတ်တာ15စည်းလို့ပြော15စည်းတော့မရောက်ပါနဲ့ကျွန်တော်စီကျွန်တော်တို့လက်လန်းမီရဲ့မိဆက်တွေဆက်တော့လေလာလို့မရအောင်တငယ်စီလို့ပြစ်နေတယ်လို့ကျွန်တော်တို့ပြောတယ်ဗျာအားပါချက်လေတနာကြီးခွဲလောက်ဆက်လောင်းတာလောင်းတာတော့နှစ်နာရီကျော်ကျော်မှနှစ်နာရီ15လောက်မှတော့နည်းနည်းငိမ့်တတ်နိုင်တယ်ပေါ့မိဆက်ကဝင်ပြီးတော့အင်ကတော့မရှိသေးရတော့နည်းနည်းအင်ကြီးကတော့စိတ်တယ်အခုကျွန်တော်ကလာပြောပါဆိုင်ကယ်စီးနဲ့မီးရှို့ရတယ်ရှို့ရအော်ကြီးပြေးရပဲရှိရဒါပေမဲ့ဘယ်သူဘယ်ဝါမသိလိုက်ဘူးဘာကုန်းနစ်ကလည်းလာတော့ကြာတန်ဖုံးတီးပြီးတော့မောင်းထုတ်လိုက်တယ်အဲ့ဒီအဲဆိုင်ကယ်သမားကိုအဲကျွန်တော်ပဲကြိုးလာပြီးမှလှုပ်သွားတာ